အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာမြန်မာစကားနားထောင်တာလေ့ကျင့်ရင်းနဲ့ကျုပ်ဥပူတင်းလေးအတူတူလှုပ်ရှားကြရအောင်နော်ကျုပ်ဥပူတင်းလှုပ်ရတာအရန်လွယ်တယ်လုံနီးကို Cherry ရဲ့အမေက Cherry အတွက်ရေးပေးထားတာပါဒါကတယောက်စာနော်တယောက်စာတစ်ခါစားပေါ့လိုအပ်တဲ့ပစ္စည်းဒါမှမဟုတ်ပါဝင်ပစ္စည်းတွေကကျုပ်တစ်လုံးနောက်ပြီးတော့နွားနု125 မီလီလီတာနောက်ပြီးတော့တကြား5 တုပ်နောက်ပြီးတော့စားနည်းနည်းဒါတွေပဲနော်ဟုတ်ပြီအဲ့ဒါဆိုရင်စလုပ်ကြမယ်နော်ပထမဦးဆုံးစလုံးတစ်လုံးလေးကိုကျက်ဥနောက်ပြီးတော့နွားနို့ထည့်မယ်နောက်ပြီးရင်တကြားထည့်မယ်စားနည်းနည်းထည့်မယ်ပြီးရင်မွေတံနဲ့နာလေးခောက်မယ်နော်နာခောက်လေကောင်းလေလို့ Cherry ကထင်တယ်အဲ့တော့နာလေးခောက်မယ်နော်ပြီးရင်အိုးသေးသေးလေးတွေကိုထည့်ပြီးတော့အလူမီနီယမ်ဖောilနဲ့ဒီလိုဖုံးမယ်နော်ပြီးရင်အိုးတွေကိုရေထည့်ပြီးတော့အဲ့ဒီအိုးတွေကိုပူတင်းအရေအိုးကိုထည့်မယ်နော်နောက်ပြီးတော့အဖုံးအုပ်မယ်ပြီးရင်မီးပူနဲ့5 မိနစ်တည်ပြီးတော့ပေါင်းမယ်နော်နောက်ပြီးပွက်ဆူလာရင်မီးကိုမီဒီယမ်ပြောင်းပြီးနောက်ထပ်35 မိနစ်လောက်ပေါင်းမယ်35 မိနစ်လောက်ပြီးလို့ရှိရင်တော့ရပါပြီ Cherry ကပူတင်းကိုအေးလေးစားရတာကြိုက်လို့ရေခဲတတာထဲမှာထားတယ်နောက်ပြီးအေးမှစားတယ်ကျုပ်ဥပူတင်းကြရင်လိုက်လှုပ်စားကြရအောင်နော် Cherry ကတော့အရန်ကြိုက်တယ်လှုပ်ရတာလဲလွယ်တယ်စားလို့လဲကောင်းတယ်ကဲအဲ့ဆိုရင် Cherry လဲစားလိုက်အောင်မယ်နော်ဒါဆိုနောက်ဗီဒီယိုမှာတွေ့မယ်တတား